ဒီပွဲတော့လက်မရေးထိုးတဲ့ပြီးတော့မကောက်ဘူး။ဟုတ်ရ။ဆောင်းဝါလူကပြိတာအလိုခိုးတယ်ကျပြောရင်နားမလည်ပါသလို။အဲဒီမဲ့ဒီပွဲကိုတော့ကိုရာကကိုရာသာအနေနဲ့စစ်နေလို့ပြီးထုံးမယ်။ဘာကြည့်ပြလိုက်မှာကတည်းက။ဒီပွဲစဉ်ကစာချုပ်ပွဲစဉ်ဖြစ်ပါတယ်။ငါကြည့်ပြီးစင်မြန်ထိုးစားမဲ့ပွဲဖြစ်ပါတယ်ကတည်းက။ ပွဲကြီးပြည်သမားနဲ့မေဆေးရမယ်ဆိုရင်ကျပေါင်းဒီကဘာချန်ပီယံရန်စစ်ကြီးကလာအမိန်တော့စိတ်ခေါ်လာသူသောဝါလူရွှေစက်ပိုင်ရှင်ဒေကမီနေလဝေကလာပြတော့အကျေမင်းသမ္မတ်မှာဖြစ်ပါတယ်အသင့်ပြင်ပထမချင်းလုံးမယ်ပထမချင်း ¡Suscríbete al canal!
那么那那东那块的怎么样？OK，马上在进行了，我预备个，有第二集，第二集节目那么那那十个人是，七十前天嘛，是不是怎么样？该有的，赶紧在进嘛，物业怎么？
ဟိုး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 ဟိ
Sawalu, saya kembali. Kau jangan.